အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ဆရာနေဒူးဖြစ်ပါတယ်ကျွန်တော်မိတ်ဆွေတို့ကိုအထူးအရေးကြီးဒါသတိပေးစရာလို့ပဲပြောရမလားဝမ်းသာစရာလို့ပဲပြောရမလားတော်တော်လေးကိုဒါဝမ်းသာစရာကောင်းတဲ့သတင်းလေးတစ်ခုကျွန်တော်တွေ့မိပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုနည်းနည်းလေးလာပြီးတော့မှမျှဝေပေးရဖြစ်ပါတယ်ခင်ဗျာဆိုတော့ကျွန်တော်ခုလက်ရှိ live လေးလာနေတာက2024နဲ့ပတ်သက်တဲ့ဂျိုးဝင်လေးတွေအကြောင်းကျွန်တော်နည်းနည်းလေး live ပြီးတော့မှလေးလာနေတာလေးရှိရင်အဲ့ဒါလေးလာနေရင်းနဲ့ကျွန်တော်ကောင်းတဲ့အချက်လေးတစ်ခုသွားတွေ့တယ်အဲ့ဒါဘာလဲဆိုတော့ဒီ chapter 3ဂျိုးဝင်ကတဲ့2024ကိုရောက်ပြီဆိုလို့ရှိရင်တဲ့သူကကောင်းတဲ့ဂျိုးဝင်ဘက်ကိုပြန်ပြီးတော့မှရောက်သွားမယ်ဆိုတော့ chapter 3ဂျိုးကဂျူပီတာလို့ခေါ်ပါတော့ဂျူပီတာရဲ့မာဂျူရီရဲ့ကောင်းတဲ့ဘက်ကိုရောက်တယ်ဆိုတော့ဂျူပီတာဂျိုးကချာတာဘီဂျိုးလို့ခေါ်ရမယ်နော်ချာတာဘီဂျိုးကကောင်းတဲ့ဘက်ကိုရောက်သွားတဲ့ခါမှာချာတာဘီဂျိုးရဲ့သဘောတရားလေးတွေကဒီလူတော်တော်များများရဲ့အပေါ်မှာလွှမ်းမိုးမှုလေးတွေရှိလာတယ်ဒါအပြင်ဒီမာဂျူရီဂျိုးကလည်းနောက်ကိုပြန်သွားနေတာနေပြီးတော့ကောင်းတဲ့ဘက်ကိုပြန်ရောက်သွားတာဆိုတော့အများသောအဖြစ်ဒီမာဂျူရီဂျိုးနဲ့မာဂျူရီဂျိုးဆိုတာဗုဒ္ဓဂျိုးဗုဒ္ဓဂျိုးနဲ့ပတ်သက်ပြီးတော့မှလည်းကောင်းတဲ့ဘက်ကိုရောက်သွားတယ်ဆိုတော့ချာတာဘီဂျိုးဆိုတဲ့အကြောင်းနားလည်မရှင်းပြမယ်ချာတာဘီဂျိုးဆိုတာကမြန်မာလိုမှာဆိုလို့ရှိရင်သူကရွှေမုံငွေမူဂျိုးလို့ခေါ်လို့ရှိပါတယ်ရွှေမုံငွေမူဂျိုးဆိုတာကအဲ့ချာတာဘီဂျိုးဘောကိုဂျိုးတာဘီဂျိုးလွမ်းမိုးပြီဆိုလို့ရှိရင်များသောအားဖြင့်ကလုပ်ငန်းတွေဆင်းပြေတယ်အလုပ်တွေဆင်းပြေတယ်ရွှေမုံငွေမူယွာတဲ့ပုံစံဖြစ်တာဖြစ်တဲ့အတွက်ကြောင့်မြေအိုးကြီးနေရာထိုင်ခင်းနဲ့ပတ်သက်တာကြီးကုန်ကောင်းတယ်လုပ်ငန်းတွေဆိုလည်းဆင်းပြေတယ်စီးပွားလက်လာပါကောင်းမွန်တယ်တိုးတက်တယ်ဆိုတဲ့အနေထားမှာလုပ်ငန်းတွေဆိုတဲ့ဒါပိုအဆင်ပြေလာတယ်ဆိုတဲ့သဘောတရားကိုယ့်အတွက်ဒီ personally အားဖြင့်ဘယ်လိုပြမလဲဘယ်လိုပြတဦးတယောက်ချင်းဒီအားဖြင့်ဗျာသူကလည်းသူအလိုနည်းနည်းလေးတိုးတက်တဲ့ value ကိုရောက်ရှိသွားတယ်ဆိုတဲ့သဘောတရားလေးတက်ရောက်သွားတာအဲ့ပြီးတော့ဗုဒ္ဓဂျိုရဲ့သဘောတရားကျတော့စိတ်ခံစားမှုနဲ့ပတ်သက်တာဗုဒ္ဓဂျိုကကောင်းတယ်ဆိုလို့ချင်းဘာဖြစ်လဲဆိုတော့ဗုဒ္ဓဂျိုဆိုတဲ့အတိုင်းပဲဗုဒ္ဓကရေတဲ့အေးစစ်စစ်ဖြစ်သွားတဲ့သဘောတရားပေါ့အဲ့ဒါကြောင့်မလို့ကျွန်တော်က2024နဲ့ပတ်သက်ပြီးတော့ကျွန်တော်လက်ရှိလေးလာကြည့်ရတဲ့လောက်လေးတွေကိုပြန်သုံးသပ်လိုက်မယ်ဆိုရင်2024ဆိုတဲ့ကာလကဂျူပီတာဂျိုလွှမ်းမိုးတဲ့အတွက်ကြောင့်မလို့များသောအားဖြင့်ကောင်းတယ်အဆင်ပြေတယ်ဆိုတော့လောကမှာလည်းပတ်သက်တိုင်းလေးတိုးတက်လာဖို့ရှိတယ်လောကနဲ့ပတ်သက်လို့ကိုယ်ရည်ရွယ်ထားတဲ့ကိစ္စတွေဒါအဆင်ပြေလာတယ်ဒါလက်ရှိကျွန်တော်တို့အခြေအနေကိုပြန်ကြည့်မယ်ဆိုတော့လူတော်တော်များများလူတိုင်းစုတော်တော်များများကဒါသူကနေသူအခက်ခဲလေးဂျားရဲကနေဟိုအဆင်မပြေလေးတွေဂျားရဲကနေဖြတ်တန်းနေရတယ်ဆိုပေမဲ့ဒီ2024နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ကြွားကြည့်တဲ့အခါမျိုးမှာအဲ့လိုမျိုးအခက်ခဲလေးတွေအနောက်ချက်လေးတွေအတားဆီးပိတ်ပင်ထားတဲ့အရာမျိုးလေးတွေဂျားရဲကနေပဲဒါပို့ပြီးတော့မှကောင်းတဲ့ဘက်ကိုရောက်သွားမယ်ဆိုတဲ့သဘောတရားလေးတက်ရောက်နေတာမျိုးပါအဲ့ဒါကြောင့်2024ကကျွန်တော်တို့လုံးဝကိုတည်ထားပြီးတော့မှစောင့်ကြည့်ရမယ့်ကာလကျတာဘီဂျိုလိုအပ်မှုရဆိုတော့များသောအားဖြင့်မြေအိုးရင်နေရာထိုင်ခင်းနဲ့ပတ်သက်တာတွေပူကောင်းပါမြေရောင်းဝယ်ဖို့ငှားဖို့အတွက်တည်းမြေအိုးရင်နဲ့ပတ်သက်လို့အိမ်ဆောက်ဖို့အိမ်ပြောင်းဖို့အိမ်ရွှေ့ဖို့အိမ်ဆောက်ဖို့အတွက်လုပ်နေတာအိမ်ဝယ်ဖို့အတွက်လုပ်မှာအဲပြီးတော့ချင်းဒီအမွေကိန်းစားနဲ့ပတ်သက်တာမျိုးတွေအရွှေငွေပစ္စည်းဥစ္စာဝယ်ဖို့အတွက်စီစဉ်မှာဒါတွေအားလုံးကလည်းကောင်းတဲ့ဘက်ကိုရောက်တယ်။အလုပ်ကလည်းပတ်သက်တာတွေအဆင်ပြေတာဆိုတော့များသောအားဖြင့်ကိုယ်ပိုင်လုပ်ငန်းလှုပ်ကိုင်မှုအတွက်လုံနေသူတွေဆိုပိုအဆင်ပြေတယ်။ဆိုတော့လက်ရှိမှာကိုယ်ပိုင်လုပ်ငန်းလေးလုပ်ဖို့အတွက်လုံနေတာဆိုတာ2024မှာလုံဖြစ်သွားနိုင်တယ်။အဲဒီလိုမျိုးတွေလည်းကျွန်တော်တို့သတ်မှတ်လို့ရတယ်နော်။နောက်တစ်ခုကဗုဒ္ဓဂျိုအကောင်းပြီဆိုလို့ရှိရင်ဗုဒ္ဓဂျိုဆိုတာစိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ရင်စိတ်ထဲမှာလည်းလုံခဲ့တဲ့အတိတ်ကျွန်တော်တို့ဒီ2023ဝင်းကျင်ဆိုတဲ့ကာလမျိုးတွေမှာကျွန်တော်ကြုံနေခဲ့ရတဲ့စိတ်အဆင်မပြေတာတွေစိတ်တော့ကရောက်စရာတွေစိတ်ပူပန်စရာလေးတွေကလည်း2024ကိုရောက်မယ်ဆိုရင်ငြိမ်အေးသွားမယ်ဆိုတဲ့သဘောတရားလေးဒါတက်ရောက်မှုရှိပါတယ်ဆိုတော့2024နဲ့ပတ်သက်ရင်တော့ကျွန်တော်လက်ရှိလေ့လာကြည့်ရတဲ့လောက်ကတော့တော်တော်လေးကိုကောင်းတဲ့ဘက်ကိုရောက်ရှိနေတာမျိုးပါအဲဒါလေးသတင်းကောင်းလေးတစ်ခုအနေနဲ့မိတ်ဆွေတို့ကိုဒါသိသိချင်းလို့ကျွန်တော်အမြန်လာပြီးတော့မှမြောက်ရပေးတော့ဖြစ်ပါတယ်ခင်ဗျာကျွန်တော်အသေးစိတ်ကိုကျွန်တော်နောက်ထပ် video တစ်ခုပြန်လုပ်ပေးမယ်ကျွန်တော်အကုန်လုံးလေ့လာပြီးတော့မှရပြီဆိုလို့ရှင်မိတ်ဆွေတို့အကုန်လုံးပြန်တင်ပေးပါမယ်ခင်ဗျာဆိုတော့ဒီနေ့ကတော့ဒီလောက်ပဲအားလုံးကျေးဇူးတင်ပါတယ်ဒါတော်တော်လေးကိုကောင်းတဲ့သတင်းတစ်ခုဖြစ်ပါတယ်ခင်ဗျာတော်တော်လေးအဆင်ပြေပါပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ fighting fight